လောဝမ်းပါညီကလေးကဲနောက်တဲ့တပွဲကနေပြီးတော့ထပ်မယ်လို့ကျူဆိုပါလိမ့်ဗျဒါပေမဲ့ဒီပွဲစဉ်တွေကလည်းရိုးရိုးစားပေးမထိုးတော့ဘူးဗျနော်ပါဝါစားပေးနဲ့နှစ်ပွဲဖြစ်သွားပြီဗျနော်ဝမ်းလပါဝမ်းလပါကဲတလုံးကဲညီကလေးရှယ်ပေးကြပါအောင်ဗျနော်ခုနလိုပဲ 1.4k လောက်ညင်ချိန်ပါသေးတယ်ဗျနော်ပဲဒါဒုတိယပွဲစဉ်ပါဗျာနော်ဒုတိယပွဲစဉ်မှာဂျွင်တို့ဘက်ကပြန်ပြီးတော့ဖတ်ဆင်တယ်ပဲကြည့်မယ်ဗျကံပြီးဗျာကဲညမင်းစံနေရာယူထားပြီနော်ဘကင်းအောက်စိုက်သွားတယ်ဗျဖိုးလပါကဲရမနေနေတော့ခုနအတိုင်းရင်ဗျနော်အဲ့လိုပဲဥဆောင်တာထားတယ်ဗျအမလဲအလေလက်လောက်ရောက်တဲ့အချိန်မှာမမက်ကကွက်ကွာကွာမှုကပြင်ပြင်ဖြစ်သွားပြီဗျနော်3လက်ပါစော်ပြပါဦးနဲ့ဟာစော်ပြပါဦးနဲ့တေရောဗျချင်းမလို့မကြည့်ကြင်တော့ဘူးတဲ့အကောင်လုံးကစော်ပဲပြခိုင်းနေတေရောကဲကဲညီကိုတို့စော်မပြဘူးဆိုရင်ဒါတိတ်ပြီးတော့စော်ကားကြမယ်ခဏနေပြမယ်ဗျာနော်ဒီဖက်လက်ကြီးတဲ့အချိန်ပါနော်အမတ်တမဲလေးတွေပဲပြမယ်ဗျာနော်ကဲလို့တဲ့လူချမ်းပွဲတွေပဲကြည့်လိုက်ပါဦးဗျာနော်ကဲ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 အဲ့လောက်စော်ကြည့်ကြည့်နေလူတွေပြမယ်ဗျာရော့ဟာလာစော်ဝဲတောင်းတနေရလားရော့ကြည့်ဝအောင်ကြည့်မှာဟုတ်တယ်လို့ကိုချင်းမဖြစ်နေတယ်လို့ပြမိတာအမနော်အမနော်အမနော်အဲဟာလာသဘောကျပြီလားကဲညူကျပြီနော်ပြန်လက်မနော်အဲရော့ကျွန်တော်လေးအဲ့လောက်ဝဲပြလို့ရမယ်ဒီထက်ထပ်ပြလေမကောင်းတော့ဘူးမကြီးအန်အော်နေတဲ့အထာလေးရကျန်ဘယ်ချောင်းမလို့ဖြစ်နေမှာကျန်ဟလာတော့ပြီးတော့ဝင်နော်ဒါရီကများလို့မကောင်းနေပူတယ်ဒီဘက်ပြန်လဲမလားချင်းမွေးပဲအဓိကပဲပြန်လဲမယ်ဗျာနော华裔们啦我把你表我把你表哎你给我一老大你为你逼着呢今天台湾的朋友逼吧逼你为你给中国干那边呢တလုံးအတိကနေပြစပွဲတွေတော့ပြီးရင်သူတို့စတ်တော့ရှိမယ်ဗျာနော်ဒါမဲ့လဲပြောတော့မရောက်ဗျာတခြားကစားသမားတွေတိတ်မရောက်လာဘူးဗျာဒီနေ့နော်အဲကြောင့်မလို့ပါညီကလေးနော်ကဲမှပြလိုက်ဗျာနော်ကန်နေအမက်ဘလော့ပြရစင်းကြီးကဲရမယ်တော့မသိတော့ဘူးဗျာကျွန်တော်လည်းနော်အမက်မတ်တူလေးဟုတ်ကဲ့
42ပါဗျာเนาะထမပွဲကွာတီတစ်ဘက်ကနိုင်သွားပြီဗျာเนาะ42ပါဗျာကန်နေဗျာမင်းသားညမင်းဆက်လက်ကန်နေဗျာเนาะ24ပါဗျာเนาะနံပါတ်4မှတ်ပါကဲနေဗျာကောင်းပါလေကြဂျွန်ကြီးဂျွန်ကတော့เนาะကွက်ပေါင်းစုံနဲ့ပြတယ်ဗျာเนาะ42ပါခင်ဗျားတို့ရေနည်းနည်း share ပေးကြပါဦးလက်မလေးအသေးလေးတွေဟားလေးတွေပေးလို့ရပါတယ်เนาะအသေးလေးလက်မလေးတွေပေးလို့ရပါတယ်ခင်ဗျာကျေးဇူးပါကလုံးကြီးရေနေရှိလို့ဘုံမီပဲလေမပိုင်စေတနာရရတော့မြေကုန်းလုံးလို့ဟုတ်ပါရဲ့ခင်ဗျနေထက်နိုင်ရေနော်မင်းသားညံမင်းဆက်ပါဗျကန်နေဗျအခုကန်နေကစားသမားပါနော်ဂျွန်ဝေးဝါးလေဗျကဲဂျွန်ကန်တဲ့စကောလေးတွေကိုကျွန်တော်ညကြရင်ဗီဒီယိုအက်ဒစ်လေးလုပ်ပေးမယ်ဗျနော်မိတ်ဘကညံမင်းဆက်ရဲ့ကန်ချင်းတွေပေါ့နော်ကဲအထစ်ပုံးနေတဲ့အကွက်လေးပြပေးမယ်ဗျဟုတ်ပါလေချေဆုံးမှုမှုရေအခုဒီမှာရုပ်ရှင်မင်းသားကဲအမစကောဘတ်တယ်ကောင်းတယ်ဗျာမိွားတယ်နော် 42 ပါမာပြီးတယ်အထီကတော့တကယ်ကောင်းတယ်ဗျနော်ကောင်းမဆုံးနဲ့ပတ်မှုပေးတာလေဗျအဲ့ဒါရဲ့အထီကပြောနေဗျသူ့ fighter ကုံသွားမှာကိုကြောက်နေပြီတဲ့ကန်တယ်အိမ်လုံးပေါ့ကောင်းတယ်ဗျနော်ဒီတော့ဘီဦးလောက်ဝေစဉ်းစားနေဟုတ်ကဲ့ပါပမန်ရင်ညီလေးပြေပုံခက်ရင်မသိရကြဘူးညီလေးနော်သမဘွဲကကွာတီတော့နိုင်သွားတယ်ဗျနော်ဒါဒုတိယပွဲစဉ်လေးပါကိုခင်စောထွေးရေကဲရှယ်လေးလက်မလေးအသေးလေးတွေပေးကြပါဦးဗျနော်3 4ပါဗျသမတ်တက်သွားပြန်ပြီနော်တစ်လုံးကြံ့နေဗျနော်ကောင်းလေဗျာဂျွန်ကကြံဘောလေးခတ်နိုင်တယ်ဗျာနော်ဟုတ်ပါလေဗျာကိုစောအောင်ပါဗျာနော်ကြံစစ်သားကလက်ကပါပြီးသွားပြီဗျာနော်ဂျွန်ဟောစိတ်လောပါလေဗျာဂျွန်နော်ယူထူးမဟုတ်ပါဘူးဗျာချစ်လေးနှစ်ပွဲလုံးပါဝါဖြစ်သွားပြီဗျာနော်ဝင်ပါဝါဖြစ်သွားပါလေဗျာနော်အစားတော့ယူယူဆိုအရင်ကြာသွားမှဆုလို့ထင်ပါလိမ့်ဗျာနော်ကောင်းတယ်ဗျာဂျွန်ကတော့နော် 4-3 ပါ 4 မှတ် 3 မှတ်ပါကံပြီးဘာတိအตาရလေးပဲဗျာနော်ဘကင်းကောင်းတယ်ဗျာနော်ညမင်းဆက်ရလဲနော်ဒါမင်းသားနှစ်ပါးဘယ်လိုများညှိလာပြီးတော့ချင်းမွေးတွေဝင်ခတ်နေလို့မသိဘူးဗျာနော်ရုပ်ရှင်ရိုက်ရင်နဲ့မကျင်တဲ့ချက်တွေကိုချင်းလုံးကန်ပြီးတော့ပြိုင်မယ်ဆိုပြီးတော့အများတဲထားကြသလားအောက်မေ့ရတယ်ဗျနော်နေအောင်စလုံးကတော့ဟုတ်တယ်လို့နေထက်နိုင်ရင်နော်ကွာတီပါရင်တော့အီမီဇန်လိုပဲတဲ့ကျူတိနေတယ်ပွဲဖြူ
ကြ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 လာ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 ချင်းလုံးကောက်နေတော့ဟိုဘက်ကျွန်တော်ပြဆက်ဒါပဲရှိတယ်ဒီနေ့ဖို့နော်ဟိုနေ့ဝိရှိတယ်ဗျကျန်လူတွေကြတော့အိတ်အဆင်မပြေဘူးပြအောင်သူတို့ကလည်းသူတို့ကလည်းသူတို့ကတော့ဓာတ်ပုံလိုရိုက်နေကြတယ်ဗျနော်ကံပြီဗျာအောက်ကနေဝင်သွားတယ်ဗျာနော်4 all ဖြစ်သွားပါပြီဗျာနော်ဟုတ်ကဲ့ပါချစ်လေးကျွန်တော်တို့ကြေးတော့မသိဘူးဗျာတို့ဘယ်လိုများတဲထားလဲတော့မသိဘူးဗောနော်ဟုတ်ကဲ့ပါညီလေးတက်ပိုင်ရေကဲအမတ်တမတ်တက်သွားပြန်ဗျာနော် 5-4 ဖြစ်သွားပါပြီအကောင်ငယ်ကောင်ကြီးကောင်းတယ်ဗျာဒီလုံးတော့နော်ညမင်းဆက်တကယ်ကောင်းပါလေဒီလုံးတော့နော်ပိုင်နဲ့တပွာလောက်ဘူးပဲသူကံပလိုက်တယ်ဗျာနော်ဟုတ်ကဲ့ဒါအလင်းဆုံးပါပဲညီကိုကြီးကျွန်တော်အလင်းအကောင်လုံးတင်ထားပေးတာပါနော်ဒါတော့ရေခဲရေဆွတ်ထားတာမနေတော့အကောင်လေးမေးပေးတော့တဲ့အကောင်လေးမေးပြီးတော့ကျွန်တော်သိရင်ကျွန်တော်ပဲတင်ထားမှာပါနော်ဘာလို့မှမပြောပြမပြောပြပါဘူးဗျဒါလေးကနည်းနည်းလူတိမြလောက်ကောင်းတဲ့အရာမဟုတ်ဘူးပြေနော်ဖိုက်အော်ဖြစ်သွားပြီပြေနော်ဖိုက်အော်ပြေနော်ငါမငါမဖြစ်သွားပါပြီဒီမှာနိုင်ငံမှာဝန်ဝန်အကုန်ဖွင့်စုံပေးအကြိုက်စုံနဲ့ចောင်းစီယာလူပဲပြောရမယ်ပြေနော်အဲဂျွန်တို့ဘန်ကင်းလေးရိုက်တယ်ပြေနော်ဟေးဆိုအဲ့လိုဖြစ်မှာဆိုလို့လို့ကျအားကကြိုရဲအဲကြောင့်မလို့ကျွန်တော်ညိနေတာပါနော်ဟုတ်တယ်အငယ်ကောင်းပဲနော်ကဲနဲ့အဲနည်းနည်းလေးဗျာဖိုက်စစ်ပါမာပြလိုက်ပြီဂျွန်ခရိုကန်လေးဟုတ်ဝါအေးဘာကကြိတ်ပြီကကြိတ်နေဘွားပြပြီရရကောက်ပဲကောက်ပဲလေကောက်ပဲနေပြီကြပရိတ်တဲ့တွေများတယ်ဗျာနော်ဒီဘက်ကြီးပဲလက်မနေတော့ကျွန်တော်လက်ကလည်းအော်တိုအဖက်ပဲရဲရဲရောက်သွားတယ်ဗျာနော်ကဲဟာကြောက်ပြီလို့ကွာတည်းရဲ့ကဲကွာတည်းကတော့ကျွန်တော်ရဲ့ဂွင်ခရူသူသဘောကျတယ်တင်တယ်ဗျာကောင်းလေဗျာညီမစကွာတီရတော့လုံးဝအမှန်ပဲเนาะပြက်ချင်းကိုရအောင်ဆယ်ပြီးတော့ယူပြသွားပြီဗျာเนาะတက်လုံးကမ်းပြီဂျွန်စစ်ဖိုက်ပါတမတ်အကွာပါဗျာเนาะအာပိုင်နှခမ်းမထီပြီးတော့ပြန်လွင့်လာပြီနော်အမတ်တက်သွားပြီဗျ75ဖြစ်သွားပါပြီဟုတ်တယ်ဗျာအာတစ်ကအဲ့ဒီဟာကျွန်တော်အမြဲတမ်းပြောလို့သူကပွဲတပွဲကိုပထမပိုင်းမှာအဆန်းနေနေသူချတယ်ဗျနောက်ပိုင်းမှာအဲ့ဒီပွဲတပွဲရဲ့အားနေချက်အားတာချက်ကိုတီးပြီးတော့သူကအားနေချက်ကိုပဲဖိပြီးတော့ချတော့တာဗျနော်ကွာတစ်ကအဲ့ဒါသူရဲ့တကယ်လေလာမှုအကောင်းနဲ့ကောင်းနေလို့ပြောရမယ်ဗျာနော်ဒါချင်းအမြင်ပေါ့ဗျာနော်အကြောင်းမလို့လေအာထေးရေလို့နမင်ကြီးလာတာဒါမဆန်းဘူးဗျာကျွန်တော်ဂုံယူစရာပါဗျာနော်ကံပြီးဂျူကြီး7 all ဖြစ်သွားပါပြီနော်ကဲဂျွန်ကတော့ပထမသပွဲရှုံးတာပြီနော်ဒီပွဲနိုင်မှရတော့ဗျာအဲ့ချင်းဝိုင်းဗျာနော်အဲ့7ဖြစ်သွားပါပြီကျွန်တော်ကစိတ်လောနေတာတွေ့ရတယ်ဗျနော်ကဲညမင်းစက်ကမီကဲညီကိုတို့ရေခါလေအပြင်းပြေအနေနဲ့ဒါ
စလုပ်လေးကစားမယ်ဆိုဆင်းပြီးတော့ကြွလန်းလာဖို့ဖိတ်ခေါ်ပေးရစီပြနော်ကံပြီပြနိုးပါတဲ့ပထမပွဲအထစ်လို့နိုင်သွားပါလိမ့်ပြနော်ဒါဒုတိယပွဲပါအေးဆမ်းမမာကောင်းနေပြန်နော်ဂျွန်ကတော့တိုက်ကွက်ပေါင်းဆုံးပြီပြန်နော်ဆမ်းမန်အေးပါဟုတ်ပါလေဗျတေးဦးဆောင်ဂျွန်ပါပြန်နော်ဖိုးတူဟန်ရင်နော်တေဥဆောင်ဂျုံနဲ့ဥပကတေဥဆောင်ညံမင်းဆက်ပါဗျကဲကောင်းနေဗျာအဲ့လုံလေးရနော်ဆမ်မန်အိပ်ပါဂျုံကတော့ကောင်းနေဗျာတကယ်ခစားနိုင်နေဗျာသူနော်ဘောကညံမင်းဆက်တော့ဘကင်တပေါ့ဝေးရနော်ခရုကနေဂျုံတော့အထိုင်နဲ့တွဲလိုက်မယ်ဆိုတော့ဒါမိုးပေါ်ပြန်သွားမလားအောက်မေ့ရမယ်เนาะကြည့်ရမှာเนาะအဲ့ဒါတကယ်ကြည့်ကောင်းအောင်ကဲကံပြီးအထိုင်သားရလေးပဲအေးဆမ်းမမာဂျုံလာကောဦးတယ်ကဲချင်းတော့ရင်းနှစ်သွားပြီပြအကျိန်းနေတယ်တိုင်မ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 ရော့တိုင်မဦးကြီးလိုင်းမကြည့်ရှုတော့ဘူးဘူးကြီးချင်းနေပါစေကဲပြန်စနေပြန်နော်ဆမ်မန်အိပ်ပါဂျွန်းတော့တကယ်ကန်နိုင်ပါလေဗျနော်ဂျွန်းကတော့တကယ်ကန်နိုင်ပါလေဗျရတယ်ညောင်းတယ်အာမညောင်းဘူးရတယ်ညောင်းဘူးဘာလဲရညောင်းညောင်းရင်ပညာချင်းလို့ရတယ်ကြာနေပြီဆိုတော့ဘယ်လိုကြီးလဲအာမလို့ပါဘူးဒါပေမဲ့လည်းတော့အဲ့ဒီအိုက်ပြောင်းကိုပြန်ထားခင်းတယ်ပြုတ်ပြပွဲပါခင်ဗျာကနောကနာတကုံကန်နေပြန်တော့တုတ်ပြပွဲလာတော့မသိညီကူတို့ရေကဲအမဂျွန်ကတော့တကုံကျုံးနေတယ်နော်ဆမ်မန်အိပ်ပါမိပါကြီးကောင်းနေဗျာအဲ့ဒါဆိုတော့မတူဘူးသူတို့ကတူလာတယ်အဲ့ဒါကံလက်ခုတ်ကိုညီမကလေးကျညီမပါဗလားဟုတ်တယ်ကြပါဝိုက်ပြငါလေးစိတ်လုံးကုန်ပြီနော်ကိုစုံအောင်တော့ဒီကုန်လိုက်ပြီးတော့ဆယ်တယ်ပြန်နော်ကောင်းနေဗျာတက်လုံးရဲ့စာပိတ်ကလည်းကနေနေပူတယ်ဗျာနော်အတိတ်ကကြိုက်နေနေအောင်တည်ပေးနေတာဗျာနော်ကံပြီးနောက်ကျုံပြုတ်တော့ကံလိုက်တာဗျာနော်ပိုက်တူသွားလို့ဗျာပိုက်မတူလို့လိုက်ပြအဲ့လုံးနေရနော်ကိုယ်အကုန်ရရနော်ဂျူရတကယ်ပါခရူကောင်းလိုက်တော့ကွာစပစ်အထည့်အဝင်ထည့်ထားတယ်
ာတိရဲ့ခင်ကြီးတော့မရသွားပြီနော်ဟုတ်လေဗျာဇူးကူကြီးနော်ခင်ဗျာခရူအားပါတယ်ဗျနော်ပါပီးနေတယ်တဲ့။မပါပီးတာလေဟိုလိုတငငချင်း။ဒါနဲ့ကွန်တရာလောက်ကြီးပါ။ကဲ၊စာပေထပ်ပေါက်တယ်ဗျနော်။အဲ့လိုလှုပ်ဆောင်ပါ။အပီးနေတယ်လှုပ်ဆောင်ပါ။ပါပီးနေတယ်ဆိုတော့တငငချင်းကလည်း။အေးပါ။ကိုရဲရဲကြီးတမာတယ်ကိုစော။ဟာ။နှလုံးစတိုက်။အာတိရောက်မလို့တက်လုံးရောက်လို့ ਨੇ ဂျားချင်းလေးတွေဝင်နေတယ်ဗျနော်။ကဲအထင်မှပြလိုက်ပြီကံပြီညမင်းဆက်ကံပြီဘေးကြီးဘယ်လောက်ရလဲတာမဟုတ်စောက်ပြွားအောင်ပဲဘေးကြီးတော့ဒါရဲ့ဘေးကြီးပဲပါဝိုင်းပြန်တော့ပါဝိုင်းပြီညမင်းဆက်ပဲဘေးရဘူးလေးထောင်ဝေးလိုက်ပါဦးအပေါ်ထိသွားလို့ပါနော်နိုင်ဩပါဟုတ်တယ်ဗျာဇူးကိုတူတပွဲတယ်အကောင်လုံးပြောက်နေဗျာခုနောက်ပိုင်းတော့ဂျွန်ဟုတ်တယ်ကျော်ကျော်အဲ့ဒါပြောတာဂျွန်နဲ့အာထစ်နဲ့တွဲလိုက်ရင်အဲ့ဒါမိုးဖို့ပြန်ပြီနော်ဒီမှာတချို့တိုင်းလောကသမားတွေပါဒါဇင်ခေါ်လို့ရမယ့်အနေအထားမျိုးဖြစ်သွားနိုင်တယ်ဗျာနော်ဂျွန်ဘာလို့ဆိုဂျွန်ကအပေါက်ဆုံးနေတယ်နော်တိုက်ပေါက်ဆုံးနေဗျာတိုက်ကွက်ဆုံးနေဗျာနော်ဂျွန်ကတော့ကျွန်တော်လက်ကလည်းချင်းလုံးကောက်ပြီဆိုရင်ဒီမှာပဲအော်တိုရရရရရောက်သွားတယ်ဗျာနော်ညီကတို့ဝမ်းနေနေတော့တောင်းမှန်ပါလေဗျာဝမ်းနေနေပဲကိုချင်းမုန်းနေရတွဲပြီးလိုက်ကျွန်တော်ကြုံတွဲပြီးလိုက်အောင်တော့အလုပ်ပြန်ပါဟာပြီးသွားပြီနော်ကျွန်းနေနော်ကိုချင်းကြီးနဲ့တွဲပြီးလိုက်ကိုချင်းမုန်းနေတွဲခုနကကျွန်တော်ကျွန်တော်လာပေါ်ပြောအဲ့တော့ကုံကျုံဖြုတ်သွားမှာပါဟုတ်ကဲ့ဟိုကမင်းသားနေညမင်းဆက်အဲဦးလေးကြီးအားသဘောကျတယ်ဗောကျွန်တော်ရဲ့ Green Crew နော်နောက်ပါလေဗျာသတိကြောက်ရတဲ့ဦးတော့ကလာဆုံးပဲဦးတော့ကလာဆုံးပါလာဆုံးပါဘလော့ဘလော့ဟိုတန်တူကြီးကနော်နော်ဟိုထူးနေအဲ့ဒါမလို့လုံးမလဲတော့ဘူးဘတ်တယ်ညမင်းဆက်ကောင်းတယ်ဗျာလက်နိုင်လားဟုတ်တယ်အမေကျွန်တော်နောက်တော့နေတာပေါ့နော်မချဘူးဖြစ်နေတယ်နိုင်လက်ပါနော်နိုင်လက်ဖြစ်သွားပြန်ပြီနော်ဟုတ်တယ်တကယ်ချင်း Green Crew ကစားတော့ပါနည်းနည်းအနားယူနေချောင်းဆိုးနေလို့ပွဲတယ်ဗျာနော်လက်နိုင်ပါဗျာနော်ဆယ်မက်ကိုမက်ပါဟုတ်တယ်ဗျာတန့်စင်နော်အခုလာမယ်ရွှေညလုံးပွဲစင်မှာခက်မလားတော့မသိဘူးပြန်နော်ကန်နေဗျာ9-1ပါဗျာနော်ကိုမက်17မက်ဖြစ်သွားပါပြီဗျာနော် 1-4K ညီကိုတို့မင်္ဂလာပါခင်ဗျကဲမိုးမထောင်သွားပြန်ပြန်နော်ဒါတလုံးတလေးတော့သူထုတ်ပြရတယ်ဒီအလုံးတွေကတော့ဒါတပွဲမှာတလုံးတော့ဒါပါမယ်ဗျကောင်းလိုက်တာကွာစပစ်အထစ်မိသေးတယ်မာပြလိုက်ပြီဂျုံအကွက်ရွေးနေရနော်ဖောင်းသွားတယ်ဗျနော်ဘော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 တိတန်ခက်လာလာချာရည်ပြန်နော်မိဝါးပြန်နော်ကြည့်မယ်ဂျုံမလို့တက်မလဲကြည့်မယ်ဗျပါဝါးလေးရေဗျာအားမရပါဘူး။အားမရပါဘူး။
ครูกันเลยก้าวเลยเปียงากามาบ่าวตังนี่ဟုတ်တယ်จุงซ่าดําจุงอ่ะตะปอกซอเลยเปียตัวสกอร์บากันเลยเปียเนาะกูชิ้นหลุเว้ยนี่ยังปูเลยเปียเนาะกูจะรอญูกูเลยจําไอ้กูไซด์บาเปียแกกูซอมีบีกันมีเปียป้ายตู้ยังมีเนาะกินบีหลอลๆกันมีจ้องอมอกคนกูมีเนี่ยแหละนี่อุจมาสมีมาใส่ได้ไปอมอกนึงไปอัจเกอูนิโอกอกเกนโฮมาบิจูอปราดองโฮเอฮูมามีโฮไกบิจูลาแชมเปญเนเบเนลิปตาดินิลาเอบายกไดเบมีโบมุลิเกนเนจาเลยเบเนาะอะเนเจมอโอเคลอเอาเดกวินครูมามีอูหอดเดเปียจุนกันดาจนเรามามีอูเยเนาะแคมมี่ครูชี้ไปเลยจริงๆอย่าเอาไม่อยากได้ปูนี่ยงเนาะน่ะดาเป็นพี่ๆเว้ยจนตาเล็กกองเลยส่วนยินตัวจิกองไม่ป่วยเด้อหอดเด้อเปียเนาะอกั่วเด้อမျိုးๆปะเลยยามเปียจนอ่ะบะเด้လက်ဝမ်းပါနော်ညကိုရိတ်ကဲလေဒါတကွက်နှစ်ကွက်တော့ပြတယ်ပြသူကတော့ကဲလေ2-1 ဖြစ်သွားပါပြီဗျနော်12မတ်စတမပါကဲဒါတော့များဝိုင်း3လုံးဆက်လိုက်ဖြစ်သွားပြီဗျာမိုးပေါ်ထောင်ကန်တဲ့အလုံးတွေများဝိုင်းเนาะကဲအထစ်အသားရပါပဲ10ဝိုင်းပြီเนาะဝေးပြန်ပြီကျတော့မိုးပြန်เนาะနည်းနည်းကုန်နေပြီထင်တယ်မင်းသားညမင်းဆက်ကတော့เนาะဟုတ်ပါဟုတ်ပါအန်တောင်းနေအမဒီလလိုက်နည်းနည်းသားမဖွင့်ဆောက်လိုက်ခါရအခဏပြရတော့ကောင်းနေဗျာเนาะတစ်ချက်တစ်ချက်တော့ကောင်းနေဗျာเนาะအဲ့မအညူလေးတာမြာလေးပါလေပုံလို့ရရပါကမီဂျုံကောင်းလိုက်တာဗျာအကွက်တရနော်ပထမပွဲအာထစ်တို့နိုင်သားပါလေဗျာနော်ဟုတ်ဝမ်းပါဟုတ်ဝမ်းပါမာဘီလေးဘီမိဝါဘီကိုစောကဂျုံဘလို့တက်မလဲကနေ point 1ပါဗျာနော်ကဲဒီဘွဲတော့ဂျွန်တို့စားပြီဗျာနော်ဟုတ်တယ်မင်းသားတော့အကွက်ပြတယ်ဗျာသူရအကွက်ပြတာဝင်တယ်ဗျာနော်ဒါမဲ့အောက်ပြကြပါပါဘီလို့ကဲဒါမင်းသားဂျွန်ပါဗျာနော်ဘောကညမင်းဆက်ပါဗျာသူတို့ပဲပြမယ်ဒီခုကနော်သူတို့ချင်းချင်းဘယ်လိုများရိုက်ခွင်းမှာညှိလာပြီးတော့ချင်းခွင်းတွေရောက်လာလိမ့်မသိဘူးဗျာနော်ကျွန်တော်တို့စဉ်းစားမရဘူးဗျာညဆိုင်ရနော်ကနေမထီဦးချော်သွားတယ်ဗျာစကောကန်လာပါလေနော်ဂျုံကတော့ပြတယ်ဗျာနော်တကွက်ပြတယ်တလုံးမိသွားပြီဗျ 2 point ပါ ကဲမိဗျာ crew ကောင်းနေဗျာနော်အဲ့ဒါပြလေအထင်းနဲ့တွဲလိုက်ပြီးသွားရင်ယူတွတ်သွားမှာဟုတ်ကဲ fancy လေးတပွဲလောက်တော့ပြော်လေးပဲ
ကဲပိုက်တူသွားပြီနော်ကခုမောင်ငံလောက်ကံပြီးကောင်းလိုက်တာဗျာဂျွန်ကြီးကောင်းပါလေဘလောက်ပွိုင်းဟုတ်ပွိုင်းဟုတ်တယ်ဗျာနော်ကဲဒါနောက်ဆုံးဖြစ်သွားမယ်ကြည့်မယ်ဗျာမိသွားပြီဗျာနော်ကဲကျွန်းကဲပြီကောင်းတယ်ဗျာကဲလက်ကောဟောပေးပြီးတော့အားပေးအောင်ဗျာဒါတပွဲတပွဲ11ပွဲစဉ်နဲ့ပြီးဆုံးသွားပါလေဗျာနော်ရုပ်ရှင်မင်းသားနှစ်ယောက်ရဲ့တိုက်ကွက်တွေကတော့ဒါကျွန်တော်တို့အမြင်လေးဆန်းစီတယ်ဗျာနော်ကြီးစုသူပြိတ္တအားလုံးကလည်းဝမ်းသာကျင်တဲ့ပီတိဖြစ်ကြမယ်လို့ထင်မိပါလေဗျာနော်အဓိကအားဖြင့်တော့ကျွန်တော်ပြသပေးတဲ့တကွက်တကွက်ပြသပေးတဲ့အကွက်ကိုပိုကြိုက်မယ်ထင်ပါလေဗျာနော်ဟုတ်ပါတယ်ကဲပုံစံတွေပြီးဆုံးပါပြီဒီနေ့ဖို့တော့တဲပွဲတွေပြီးသွားပါပြီနော်ကဲတော့တော့ပွဲစဉ်တွေလာအောင်မလို့မသိဘူးပြန်နော်ကဲဆောင်းမကြီးရောအဘဒန်ကြီးကိုရောက်စီတိုင်းကိုလည်းကျေးဇူးအထူးပဲတင်ပါတယ်ဟိုမှာအမတ်တရတက်ပုံရိုက်မယ်လေပြန်နော်ဆရာမင်းတော့ပြောလို့ဆရာလည်းပြောတော့ပြီးပြီတဲ့ဟုတ်တယ်ပြီးပြီတဲ့ဆရာကောင်းတယ်ဆရာစောင့်ပြန်တယ်ဆိုတော့မရှိဘူးဟာလက်လက်လက်တည်ရမယ်လက်ပိတ်ထားကဲစုငွေလေးတွေပေးတယ်ဗျာကျွန်တော်တို့ကြမရဘူးเนาะကဲကျွန်တော်ဒါလေးပဲပြပေးမယ်ဗျာလောက်လောက်ကြည့်အဝါကြည့်ခုနကျွန်တော်ခဏခဏပြခိုင်းတယ်လောက်ညီကိုကြည့်တာကြည့်အမနော်ဘယ်ရောက်သွားလဲမသိဘူးပြောရင်းဆိုရင်လည်းဂျောင်းလေးဝင်သွားတယ်ဗျာကျွန်တော်ဒီလိုပဲထောင်သားပေးမှာအဲ့ဒါအောင်ကြီးတော့ပြောက်ပြောက်ပါကဲပြန်ပြန်နော်ရုပ်ရှင်အဖွဲ့စည်းတွေပြန်ကုန်ပြန်နော်ကဲနောက်တော့ဘာပွဲလာအောင်လဲမသိပြဟိုမှာနန်းတိုက်တို့အယုတ်တွေတဲတော့တဲနေတာပဲပြန်နော်ကွာတစ်ကွာတစ်စာအိလေးရောက်သွားပြီပြန်နော်အကောင်ကြီးတော့မတွေ့ရဘူးဟုတ်တယ်လို့ပျက်ပျောက်သွားတယ်ဗျာနော်အကောင်ကြီးတော့ကဲဒီနေ့ဖို့တော့ပြီးပါပြီဗျာနော်ဒီနေ့ဖို့တော့ပြီးဆုံးပြီပဲဖြစ်ပါတယ်တဲပွဲလေးတွေနေလေးပူတာနဲ့တပြိုင်တည်းကျွန်တော်တို့ခဏနေနားမယ်ဗျာနော်အနာသွားပြတဲ့အနာသွားမပြတော့ဘူးဗျာပြကျွန်တော်ပါလိမ့်ပိရိုက်နေကျွန်တော်လေးရှက်တက်တယ်ဗျာနော်အဲ့တော့ညီကူတော့အဝေးကနေပဲကြည့်ပါလို့တခါတည်းမှာတချို့ຢာတွေကအဝေးကနေကြည့်တာပဲကောင်းတယ်ဗျာနော်ဟုတ်တယ်နော်တချို့ຢာတွေကကိုယ့်ကိုအိမ်ကနေဖီးတာပဲကောင်းတယ်ဗျာအေးနာနော်ကျွန်တော်ပြောသလိုပေါ့နော်တချို့ຢာတွေကမမီးစမ်းမနဲ့အဝေးကနေစောင့်မျှော်ရလေဒါခံစားချက်တမျိုးပါလေနော်ကွာတိရပွဲနှစ်ပွဲလုံးပြီးဆုံးပါပြီပြီးဆုံးပြီဖြစ်ပါလေဗျာနော်ညီကိုတို့ရေဘရိတ်တယ်လေကဲနောက်ဘွေးတွေအနူဘွေးတွေကျွန်တော်လိုက်မလွင့်ပါဘူးဗျာနော်ညီကတို့ကြည်ကောင်းဘွေးပွဲစဉ်တွေပဲလိုက်လွင့်ပေးပါမယ်ဗျာနော်အဝေးမှာသာနေပါချစ်ရဟုတ်တယ်ညီကွေးအဲ့ဒါအကောင်းဆုံးပဲဘာတော့ကမှမရှိဘူးဗျာနော်အဝေးကနေတာအဝေးကနေလက်ခုပ်သီးအားပေးတာအကောင်းဆုံးပဲကဲတော့ညီကလေးကျွန်တော်လိုက်လို့ဒီမှာပဲခက်တခဏနားပြစေဗျာနော်နင်းခေါ်ပေးပါတဲ့ကောင်းမြတ်သူကြီးခေါ်ပေးပါလေညီကိုကြီးကျေးဇူးတင်ပါတယ်ဗျာနော်အခုလောခေါ်ခိုင်းနေတော့လေကျေးဇူးတင်ပါတယ်
ကဲတော့ကျွန်တော်လိုက်လို့ဒီမှာပဲခေတ္တကနာရန်နာပြစေအားလုံးဘိုင်ဘိုင်ပါကောင်းဆုံးနေ့ပါဗျာနော်